မြေကျုံကအသက်900ရှိပြီဖြစ်တဲ့မိန်းမလားလေအမျိုးသမီး CEO ဟာသူမရဲ့အချစ်ဆုံးသူငယ်ချင်းကိုကယ်တင်ဖို့စူးစမ်းခဲ့ပါတယ်သူမကိုကားကတိုက်မိပြီးလေထဲကိုမြောက်တက်သွားစေခဲ့ပါတယ်ထို့နောက်ဒုတိယအကြိမ်ထပ်တိုက်ခံခဲ့ရပါတယ်သူမရဲ့ခန္ဓာကိုယ်ဟာပျက်စီးသွားခဲ့ပါတယ်ဒါပေမဲ့နောက်တစ်စက္ကန့်မှာမြေပြင်ပေါ်ကသွေးတွေဟာသူမရဲ့ခန္ဓာကိုယ်စီကိုဖြည်းဖြည်းချင်းပြန်ဝင်လာခဲ့ပါတယ်အဲ့ဒီအမျိုးသမီးဟာအသက်ပြန်ရှင်လာယုံသာမကသူမရဲ့ကြိုးသွားတဲ့အရိုးတွေအားလုံးကိုပါပြန်ဆက်ခဲ့ပါတယ်သူမရဲ့မျက်နှာပေါ်ကဒဏ်ရာတွေတောင်ပျောက်ကွယ်သွားခဲ့ပါတယ်ဘေးနားကသူမရဲ့အချစ်ဆုံးသူငယ်ချင်းကထိတ်လန့်တကြားဖြစ်သွားခဲ့ပါတယ်ဒါပေမဲ့အဲ့ဒီအမျိုးသမီးကသူမဟာအမြဲတမ်းရှင်သန်သူတဦးဖြစ်ကြောင်းပြောပြခဲ့ပါတယ်မထင်မှတ်ထားပဲရှို့ဝှက်ချက်ကိုတိသွားတဲ့သူငယ်ချင်းကလှည့်လာပြီးအဲ့ဒီအမျိုးသမီးကိုပြန်ပေးဆွဲခဲ့ပါတယ်သူမကအမျိုးသမီးရဲ့အဆုံးမဲ့အသက်ကိုပါရယူလိုခဲ့ပါတယ်ဒါကြောင့်သူမဟာအဲ့ဒီအမျိုးသမီးကိုမြေကျုံးစီကိုခေါ်သွားပြီးအသက်လဲလှယ်ပွဲပြုလုပ်ဖို့စီစဉ်ခဲ့ပါတယ်ဒါပေမဲ့သူမမသိခဲ့တာကတော့မြေကျုံးရဲ့တခင်ဟာလွန်ခဲ့တဲ့နှစ်900ကအဲ့ဒီအမျိုးသမီးရဲ့ခင်ပွန်းဖြစ်တယ်ဆိုတာပဲဖြစ်ပါတယ်အမျိုးသမီးကလင်းယုံတကောင်စားတော့မဲ့မြေငယ်လေးတကောင်ကိုစေတနာနဲ့ကယ်တင်ခဲ့ပါတယ်ဒါပေမဲ့ဒါကတာမန်မြေငယ်လေးတကောင်မဟုတ်ခဲ့ပါဘူးသူဟာကျုံးကိုအုပ်ဆိုးတဲ့အမြဲတမ်းရှင်သန်သူဖြစ်ပါတယ်သူဟာလူတွေရဲ့ဒလေထုံးတန်းအတိုင်းသူမကိုချက်ချင်းလက်ထပ်ဖို့ဆုံးဖြတ်ခဲ့ပါတယ်ဒါဟာအချစ်ဆက်လန်းကောင်းတစ်ခုဖြစ်တင်ခဲ့ပေမဲ့အဲ့ဒီလူရဲ့အချစ်ကအမျိုးသမီးအတွက်လွန်ခဲ့တဲ့ဆွဲလန်းမှုဖြစ်နေခဲ့ပါတယ်တခြားယောက်ျားတစ်ယောက်သူမကိုကြည့်ဖို့တောင်ခွင့်မပြုဘဲခွင့်ပြုရင်တော့သူတို့ရဲ့မျက်လုံးတွေကိုဖောက်ထုတ်မှာဖြစ်ပါတယ်အဲ့ဒီအမျိုးသမီးဟာဆက်ပြီးမခံနိုင်တော့တာကြောင့်ထွက်ခွာဖို့ဆုံးဖြတ်ခဲ့ပါတယ်ဒေါသထွက်နေတဲ့အဲ့ဒီလူကအမျိုးသမီးကိုချက်ချင်းချိန်စားတိုက်ပြီးအမြဲတမ်းရှင်သန်စေခဲ့ပါတယ်နှစ်900အကြာမှာသူမဟာဒီလိုနဲ့မြေကျုံးကိုပြန်လာရလိမ့်မယ်လို့အဲ့ဒီအမျိုးသမီးကလုံးဝမမျှော်လင့်ခဲ့ပါဘူးမကြခင်မှာပဲအခမ်းအနားချိန်ရောက်လာခဲ့ပါတယ်အမျိုးသမီးကိုရက်ဆက်စွာညှဉ်းပန်းနှိပ်စက်ခဲ့ပါတယ်အဲ့ဒီအချိန်မှာပဲရှို့ဝှက်ခန်းထဲကိုတစုံတယောက်ဝင်ရောက်လာကြောင်းနဲ့အမျိုးသမီးရဲ့အသက်ဆွမ်းအားလျော့နေလာနေကြောင်းအဲ့ဒီလူကသိလိုက်ရပါတယ်အရေးကြီးတဲ့အချိန်မှာတကားဝါကနေအတန်တန်ထွက်ပေါ်လာခဲ့ပါတယ်အဲ့ဒီလူကဘာတွေလုပ်နေကြတာလဲလို့အော်ခဲ့ပါတယ်အဲ့ဒီအမျိုးသမီးကသူ့ရှိကအမျိုးသားကိုကြည့်ပြီးဒါဟာမသေးခင်အမြင်အာရုံကျရင်းမှုလို့ထင်နေခဲ့ပါတယ်ဒါပေမဲ့တခြားသူတွေကသူ့ကိုမြင်တဲ့အခါသူတို့အားလုံးတူးထောက်ခဲ့ကြပါတယ်သူ့ရဲ့လက်အောက်ငယ်သားကအမျိုးသမီးဟာမသေးနိုင်တဲ့ကံကြမ္မာရှိကြောင်းသူ့ကိုပြောပြခဲ့ပါတယ်အဲ့ဒီလူကလွန်ခဲ့တဲ့နှစ်900ကအမျိုးသမီးကိုတတိယသွားခဲ့ပါတယ်ဒါကြောင့်သူမရဲ့နာမည်ဘာလဲဆိုတာကိုသူ့ရဲ့လက်အောက်ငယ်သားကိုမေးခဲ့ပါတယ်အဲ့ဒီရင်းနှီးရဲ့နာမည်ကိုကြားတဲ့အခါအဲ့ဒီလူဟာအကြီးအကျယ်ဒေါသထွက်လာခဲ့ပြီးသူတို့ကိုတိုက်ခိုက်ပြီးအမျိုးသမီးကိုကယ်တင်ခဲ့ပါတယ်အမျိုးသမီးကသူမရဲ့လိညင်ပြောက်ကွယ်လိုနေပါဖြစ်နေကြောင်းသူ့ကိုပြောပြခဲ့ပါတယ်ဒါပေမဲ့သူမလုံးဝမမျှော်လင့်ခဲ့တာကတော့သူမကိုမုန်းတီးနေတဲ့အဲ့ဒီလူကသူမကိုကယ်တင်ဖို့သူ့ရဲ့ကိုယ်ပိုင်အသက်ကိုအသုံးပြုနေတာပဲဖြစ်ပါတယ်